American Muda Lee Jaune, Agada Saya, Cookie Apwe, Nasaha, Bagar Sola, Brood, Ami Bitare, Nilila Yi, Robot, Agata Yen de Zingo, Septimala Nasangayani, Danila Niga, Maryland Bine, Laura Muga, Dequagan Takuma, Mesa Piata Duagevare, Di Agada Yeha, Gabamine, Mimbal, Gosa Lisa Aquama, Shinide, Ne Buyen Lare, Lidu Adwingo, and that shines on. Two pot when y'all be Susan Lila Mure, below Dwa Melu, Diabare. Bagar Sola Bru Simon Gango, Usa account a pony day, John Hawking Dagodoye, a doncha you are Bira Tanaga, Taipan Pinyashe Fosca, Tusa and Obey are in a pin and a near a pin baga, then we a lari ago, way out Naimu, Josa Niraba, Jaha Taipan Pinyashinwe, Sezuna Pong Yaswa, Josa Nijare, Jimanja Babelu, Bioja Gabare. NASA အဖွဲ့ရဲ့အဆိုအရ Bagar Sola Bru Agata Yeha နေကဖြာထွက်လာတဲ့ ရောင်ခြည်တန်းတွင်နဲ့ ပြင်းထန်တဲ့အမှုန်တွေကြားမှာ 2500 Fahrenheit အပူချိန်အထိ ခံနိုင်ရင်ရှိနေမှာဖြစ်ပြီး နေလုံးကြီးနဲ့ မိုင် 4 တန်းအကွာလောက်အထိ အနီးကပ်ဆုံးချင်းကပ်လေးလာနိုင်မယ်လို့သိရပါတယ် အဲဒီကနေမှာ မိုင်ပေါင်း 89 တန်းအကွာလောက်မှာရှိတဲ့ကဘာမြေစီကို တရင်အချက်လက်တွေနဲ့ ပုံရိပ်တွေကို ပြန်လည်ပေးပို့သွားမှာဖြစ်ပါတယ် လက်ရှိတွေ့ရှိချက်တွေအရ corona လို့ခေါ်တဲ့နေရဲ့အပြင်ဘက်ပတ်လန်းဟာနေမျက်နှာပြင်ထက်ပုံမူပူရင်းနေတယ်လို့သိရပါဗါး Bagar Sola Bru ကနေပြန်လဲပေးပို့ပေးမယ်နေပတ်ဝန်းကျင်ကမှတ်တမ်းအချက်လက်တွေဟာသိပ္ပံပညာရှင်တွေခေါင်းချောင်နေရတဲ့ဘေးလေးကိုအပြည့်ထုတ်ပေးနိုင်မယ်လို့လည်းမျှော်လင့်ထားကြပါဗါး Bagar Sola Bru Agata Yen Doame Kayizengo Sola Bru Plus လို့အမည်ပေးထားပြီး 2009 ခုနှစ်ဗန်ဒါရီနှစ်ခရေကစတင်စီမံကိန်းရေးဆွဲခဲ့တာဖြစ်ပါတယ်။ 2008 ခုနှစ်မေလတရနေ့မှာဂျွန် Hawking တက္ကသိုလ်ကအသုံးချယူပဗေဒတက်ခွဲခန်းမှာရေးဆွဲခဲ့တဲ့ဒီဇိုင်းအရ 2015 ခုနှစ်မှာယင်းလွတ်တင်နိုင်မှုရထားခဲ့ပါတယ်။ဒါပေမဲ့ American အစိုးရရဲ့ညွှန်ကြားချက်ကြောင့် 2018 ခုနှစ်ကိုရွေးဆိုင်းခဲ့ရပါတယ်။ 2018 ခုနှစ်မေလ 31 ရက်နေ့မှာတော့စူဇန် လေးလာရေးရင်ကို နာမည်ကျော် နှက်ခတ်တယူပဗေဒပညာရှင် Eugene Bagar ကိုအစွဲပြုပြီး Bagar Sola Bru လို့အမည်ပေးခဲ့တာလည်းဖြစ်ပါတယ် Eugene Bagar ဟာ 1958 ခုနှစ်ကနေဖွဲ့စည်းပုံနဲ့ Solar Winds လေတုအကြောင်းကိုမှန်ကန်အောင်ခန့်မှန်းဖော်ထုတ်ခဲ့တဲ့ပညာရှင်လည်းဖြစ်ပါတယ် ဒါဟာတက်ရှိထင်ရှားပုဂ္ဂိုလ်တဦးရဲ့နာမည်ကို NASA အာကာသယာဉ်တစ်စင်းအတွက်ပထမဦးဆုံးအကြိမ်နာမည်ပေးလိုက်တာလည်းဖြစ်ပါတယ် Bagar Sola Bru အာကာသယာဉ်ကိုတော့ John Hawking တက္ကသိုလ်ကသိပ္ပံပညာရှင်တွေဒီဇိုင်းရေးဆွဲတိစောက်ခဲ့တာဖြစ်ပြီး 2024 ခုနှစ်ဒီဇင်ဘာလမှာနေရဲ့ပြင်ပအလှဝစီကိုချင်းကပ်ဝင်ရောက်သွားမှာဖြစ်ပါတယ် ဒီလိုဝင်ရောက်ပြီးတဲ့နောက်မှာတော့ အာကာသယာဉ်ဟာနေလုံးကြီးကို 24 ချိန်တိုင်တိုင်လှည့်ပတ်မှာဖြစ်ပြီး တပတ်ချင်းစီမှာ တဖြည်းဖြည်းပိုနီးကပ်လာအောင်ချင်းကပ်သွားမယ်လို့သိရပါတယ် Bagar Sola Bru Agata ယင်ရဲ့အရွယ်အစားကတော့မော်တော်ကားအသေးစားတစ်စီးလောက်ရှိပြီး နေအနီးဝန်းကျင်ကတန်ငွေတွေနဲ့အမုံတွေကိုစူးစမ်းလေ့လာမဲ့သိပ္ပံကရိယာ 5 မျိုးကိုလည်းပူးတွဲတက်ဆင်ထားမှာဖြစ်ပါတယ် 2018 ခုနှစ်ဇူလိုင်လမှာစတင်ထွက်ခွာမဲ့ Bagar Sola Bru Agata ယင်ရဲ့ခရီးကတော့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေပါပြီ ဒီခီးစဉ်ဟာနေအဖွဲ့အစည်းအတွင်းကလူသားတွေမသိရှိနိုင်သေးတဲ့ထူးဆန်းအံ့ဩပွဲအချက်လက်တွေကိုစောင့်ခြင်းပေးပြီးသိပ္ပံပညာမှာမှတ်တိုင်သည့်စိုက်ထူပေးနိုင်မလားဆိုတာလာမယ့်နှစ်တွေအတောအတွင်းမှာစောင့်ကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာ